ရှိတော့ပါညာဆိုတော့ဒီနဲ့မွေးနေ့တော့ရရင်တော့ပြောကြမှာမကောင်းဘူးဒါပေမဲ့ကိုနဲ့အတူတူ celebrate လုပ်မဲ့ကိုရဲ့ဒီမိသားစုလေးရှိနေသေးတဲ့အတွက်ဒါကိုတော်တော်ကောင်းကြီးပေါ့နော်အဲ့တော့အခုလဲလာပြီးတော့ဒီမှာအတန်လူအတွက်လဲဝမ်းသာပါမိတ်ဆက်တဲ့လည်းရအောင်ပေါ့လို့ငါတခါမှမတွေ့ဘူးတွေ့ဘူးကတော့မခေါ်ပြောဘူးစကားမပြောဘူးအင်းတမို့လေးရပြီပေါ့အာရရရဘောကူညီကြဖို့အလူလာချက်ပေးဖို့လို့ဆော့ပါလေပေါ့ဟုတ်။လာပြီးတော့ဆိုရတဲ့အတွက်ကြောင့်ကိုအတန်လာလူတယ်သူတို့နဲ့တမုတ်လေးလာရပြီးတော့ဘယ်လိုဖြစ်တာပြင်မတင်တာဆိုတော့နည်းနည်းသေးလေးအပိုင်းခန္ဓာလေးပါတဲ့အတွက်ဝမ်းသာပါပဲ။ကိုတော့ဆိုပုဂ္ဂိုလ်တိုင်းလည်းအဲ့လောက်ကြီးမလူနိုင်တော့တယ်အများနဲ့ပေါင်းလို့ဘယ်လိုပဲဖြစ်ဖြစ်ကိုများတော့။အမစက်ကိုချော့လားစက်ကိုချော့လားအများမလို့လားစက်ကိုချော့မောင်ကျသိတယ်မှာတော့ပေါ့နော်ဒီလိုမျိုးအော်ဒုက္ခရောက်နေအနေဖြစ်နေတယ်အဲ့လိုအချင်းနဲ့ဆိုပြီးတော့အလူခံရတာကိုအစတော့သဘောမချဘူးဘာလို့လဲပေါ့နော်ဒုက္ခရောက်ဒါပေမဲ့တခြားပစ္စည်းတွေတော့ကိုယ်ဒီမှာတက်နိုင်တာကဒီအတန်နဲ့ကိုမှလူသွဲအချင်းဆိုတော့ပေါ့နော်ဒီနေ့ဘယ်လဲဆိုတော့ကိုตายာตายာကိုရဲ့ဒီကြွားနေတဲ့ career တစ်ခုမှာလုံမေးလိုက်ရတဲ့အတွက်ဘယ်လိုဖြစ်ပြိတ္တတွေကလိုက်လာတယ်ဗျာ almost send to a live group ပဲဆိုတဲ့ဟာမျိုးလေးရှိရပါတော့အဲ့တော့လာပြီးတော့လည်းကိုလုံးရတဲ့အတွက်ကိုကမှဆိုတော့လုံဘူးอ่ะဒါပထမဆုံးခုခုတာပေါ့နော်အခုရေးပြဖြစ်နေရတဲ့ခုမှပထမဆုံးဒီဘွဲကိုလာတော့ဒါမှမဟုတ်တော့ new experience ပေါ့တော့တော့လုပ်ရကြပါဟုတ်ဟုတ်ချက်ကပြောတယ်ပေါ့နော်အခုလိုလူတန်းခွဲရပြီးတော့ကိုဝန်သာပါလဲလုံးနဲ့ပေါ့ခဲရတဲ့စိတ်တဲ့ကျင်တဲ့ပြောလဲပြောလဲပြီးတော့အခုလိုမျိုးပြိတ္တအများကြီးလာရောက်အားပေးကြတဲ့အတွက်အခုလိုမျိုးမာကျွလို့လို့အသားပညာဆိုးတော်လေးလာပြီးတော့ကုညီကြတဲ့အတွက်ကျေးဇူးနဲ့တင်တယ်ဟုတ်ဟုတ်မှတ်တဲ့အလူလေးပေါ့အတန်လူလေးပေါ့ဟုတ်မနောမွေးနေတာပြောကြမကောင်းတော့ဘူးညာတော့တကယ်ချင်းလည်းမရှိတော့ပါညာဆိုတော့ဒီနေ့မွေးနေ့တော့ရရင်တော့ပြောကြမကောင်းဘူးဒါပေမဲ့ကိုနဲ့အတူတူ celebrate လုပ်မဲ့ကိုရဲ့ဒီမိသားစုလေးရှိနေသေးတဲ့အတွက်ဒါကိုတော်တော်ကောင်းကြီးပေါ့နော်အဲ့တော့အခုလဲလာပြီးတော့ဒီမှာအတန်လူအတွက်လည်းဝမ်းသာပါမိတ်ဆက်တဲ့လည်းရအောင်ပေါ့လို့ငါတခါမှမတွေ့ဘူးတွေ့ဘူးကတော့မခေါ်ပြောဘူးစကားမပြောဘူးအင်းတမို့လေးရပြီပေါ့အာရရပြောလာပါဗျာအရင်လေးစားရတဲ့အဆုံးတော်ပေါ့အဲဘယ်လိုအရင်လေးစားအရင်လေးစားလေးစားပြန်ဆော်လေးစားမင်းနဲ့မတော်မကြည့်ဘူးရပါဒီကတော့အကုန်လုံးပေါ့လိုအပ်နေရတယ်เนาะအကုန်လုံးဟုတ်တယ်အင်းစီစံဒါပေမဲ့တချို့ကတော့လေအဲ့လိုမျိုးစံနေပါလို့ရတယ်စံကတော့ဘယ်လိုမှဆက်ရမပြောရဘူးဒါပေမဲ့ကိုကအဲ့ဒါကြီးစဉ်းစားမယ်ဆိုချင်ထင်းလို့မီးသွေးလို့သူကတော့မလို့ရဘူးကိုလေးရောစံလို့စီလို့ပဲလို့ရများတယ်ဗျာအဲ့တော့ဟိုပြန်မှာထင်းလေလို့မီးသွေးလေလို့ပြီးရင်အဲ့လိုမီးသွေးပိုလေဒါပေမဲ့ဘာလို့လဲလဲဒီကတော့ကိုကထွက်နေတဲ့တန်လေးရှိရပါတော့ကိုတော့လှူနေတယ်ဒါပေမဲ့တကယ်ကိုမတတ်ဘူးကြည့်သေးဘူးအဲအဲ့တော့ကိုယ်လည်းမလူနိုင်ဘူးဗျာဒါပေမဲ့တကယ်လူရဲလူရဲလူနိုင်တဲ့ဆိုရှင်တော့အဲ့လိုမျိုးလေးပို့ပြီးတော့လုံးစေခြင်းလည်းသိရမလားဟိုဦးခွက်တွေဖြစ်ဖြစ်တော့တို့ကမကိုယ်ကလိုအပ်တဲ့ဟာဒီကလိုအပ်တဲ့ဟာလေးပေါ့နော်ပတ်စံပေါ်ရတဲ့တို့ကအိမ်လိုမယ်ဟာစီစီတို့စံတို့ချက်ဖို့အတွက်တို့ကအိုးတွေလိုမယ်မီးတွေလိုမယ်ခြေတွေလိုမယ်အဲ့လိုပေါ့ဟုတ်လေကက်မီးပို့ပေါ့မာချိုပြောတာအရင်ပြင်းဆုံးသွားရင်အရင်ပြင်းဆုံးသွားရင်နိုင်ကဲမြေရတော့ကတို့အခုလည်းစီလိုလာကဟိုအဲ့ရခင်းလေးဆောင်လေးပြီးတော့ခေါင်းလေးပြီးတော့အဓိကနေအိမ်လေးပေါ့နော်တချို့ဆိုအိုးအိမ်လေးအနှွေးတဲ့အနှွေးတဲ့အနှွေးတဲ့ဟုတ်တယ်အနှွေးတယ်ဟာချစ်ကတော့ဦးတည်ထားတာအိမ်လေးနဲ့ကလောဖက်ပေါ့ဟုတ်ကဲ့ဝေးဘယ်လိုမှမလုပ်အဲ့တကယ်ကျဲတဲ့တစ်ခါခါသွားဖို့ရှိတယ်အဲ့ခေါ်ပါအဲ့ဝေးနေအခုပြီးလို့ကျွန်တော်ဒီတက္ကသိုလ်ပါအောင်တို့ရောအရောက်900ကအပြင်းပေါ့ဘယ်တော့လို့မှာလဲတာကေတာဘတ်ဟောပေါ့ဟောမတို့ဒီဒီဘယ်တော့မဟုတ်ပေါ့နော်ဒါပေမဲ့အဲ့လိုမရှိတဲ့လူတွေဒီအောက်ခြေသားအပြင်အဲ့လိုအယောက်900ပေါ့အယောက်900လောက်ကိုသွားလို့ပါသမင်းလုပ်နေပေါ့နော်တန်စီတော့မလူတယ်သမင်းလုပ်ဟောမိုးမိုးလေးအများကြီးပေးကြရင်တော့ပုံပြေလူရတာပေါ့နော်မွေးနေ့မိုးမိုးလေးပေါ့ရရင်တော့လေဟောမွေးမိုးမိုးကလည်းတိတ်မရသေးဘူးဆိုတော့အဲမွေးနေ့ဟာ net chain ပဲ
ဟိုကတော့မတောင်းပြပါဘူးတောင်းမှအားနာလေတောင်းမယ်ဆိုတော့လိုက်ပါလို့ပြောလိုက်တာပေါ့အခုတော့မရသေးဘူးပြရလို့ရှိရင်တော့ album နဲ့တော့ကလူတာတော့ကအဲအဲ့လိုချက်ပြုတ်လူပွဲမှုကြတော့လေလေအဲဘယ်လိုပြောမလဲအင်ရကြတော့သေးတော့ဘယ်လိုမျိုးလူအများကြီးစားတော့ကိုချက်ပြီးမလုံးတာလို့အားပဲဝယ်ပြီးတော့ပဲလူတာပေါ့မနောစိတ်ကလည်းလူတိုင်းမင်းတော့မကောင်းတော့လေနော်စိတ်ကတော့ဘလုံးမှမကောင်းတော့တောင်းနေပေါ်တော့မှရေကြီးရဆိုတော့လေမနောကိုရန်ကုန်လည်းမဖြစ်သလိုဖြစ်ရကိုရပိုထိနာဟုတ်တယ်ဟုတ်တယ်နော်မာမာအင်းရကဲကြည့်မလားဘဲကန်ကြည့်မလားဝန်ကန်ကြည့်မလားရေတက်လာကိုရကအများကြီးမခံပါဘူးဆိုတော့ဟုတ်တယ်ဘာဘေးအနေမဖြစ်ဖို့ပဲဆူတောင်းရပါပဲနော်မြန်မာနိုင်ငံကြီးချိန်သာများတင်နေတာမသိအပိစကားတော့အဲလူတဲ့သူသွားလူတဲ့သူတွေကိုပိုပြောချင်တာကတော့ပိုပြီးကျူးဆက်မှာပေါ့နော်သူကျမ်းမာရေးကောင်းမှာပိုပြီးကျူးဆက်မယ်သူတို့လည်းတူတူပဲဟောအခုကပိုပြီး flow တွေပြန်ဖြစ်နေတယ်နှာစိချောင်းဆိုးတွေပြန်ဖြစ်နေတယ်ဆိုတော့အဲ့ဒါလည်းပိုပြီးကျူးဆက်ရမယ်ဘာလို့လူမဲ့သူတွေကနေကောင်းမှာအလူခံတဲ့သူတွေကပိုပြီးတော့အဆင်ပြေမှာလေအခုကလူမဲ့သူတွေကလည်းနေမကောင်းမှာလည်းသူတို့ဖြစ်မှာဆိုလို့လူမဲ့သူတွေတော့မှသူကပိုပြောချင်တာကျမ်းမာရေးကျူးဆက်ပါအာနေကောင်းကျမ်းမာနေပါတော့ပဲပြောချင်တာဆိုတော့ပြန်သူတမရေးပေးမယ်လေတမရေးပေးမယ်တမရေးပေးမယ်အလားဆုံးအမိုက်ဆုံးမဟုတ်လေပုံမနေကြည့်ဘူးဘာမှမတွေ့ဘူးမတွေ့လားအခုမှစကားပြောဘူးလားမဟုတ်ဘူးပြောရင်ဆိုတကယ်ကျတော့ဖြစ်နေတော့အနုပညာမောင်နှမဆိုတာပဲအဲမြန်မာတမ်းမြန်မာတမ်းမြန်မာတမ်းတော့ကြည့်ရတယ်ဘယ်လိုလဲခေါ်ပြီးတော့ဟိတ်ပါကြတော့မပြောဘူးဥမာစပြီးပြောရှင်းမှာပဲကိုရတော့မျက်နှာကြည့်ရသိတာလေရှင်းနေမျက်နှာဘာမှလဲတော့နော်ကိုရတော့ကြည့်ရတယ်ခက်မမိုက်လေးမြင်လိုက်ကြတယ်အာမိုက်တယ်ပေါ့ဟုတ်ပါပဲไอ้ไอ้ดอซอลูไอ้ดอซอลูเนี่ยฉิจัดฉิจัดเออไอ้ดอหมอปริตตะจ้ะปริตตะเนี่ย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 จ่ายเนี่ยเนี่ยจ่ายเนี่ยคุณน่ะซื้อไปเลยคุณได้ไล่ก็ส่งจ้ะมาเออไม่รู้ไม่รู้ไม่ทําอ่ะเนี่ยตะเจอ่ะไม่ซื้อตับแต่มันน้องตะหมุย้ายตัดขึ้นน่ะไม่รู้น้องตะหมุย้ายตัดปูเต็มมั้ยแม่หมอตะหมุย้ายย่าวาทนาป่าเลยแต่ไม่หนีตัดปูสรเลยตุ๊เสียเอาโหลเลยบ่ไม่รู้เนี่ยเลยป่าจ้ะเสียเอาเนาะเออเสียเพิ่นก็ดีเฉยๆပါညာဘောချိတ်ဆက်လိုက်ပဲ Facebook ပါညာ Facebook ပါညာမာလာမ app flare တွေပါလိမဟုတ်ဘူးသူเนี่ยဟုတ်တယ်မလဲရမလဲလိုက်ပါမင်္ဂလာပါမင်္ဂလာပါပွပွလင်းလင်းရှိတယ်လို့ခံစားရတယ်ဟုတ်ဟုတ်ချက်ကပွပွလင်းလင်းတမားလေးကိုကြိုက်တယ်ဟုတ်ပွပွလင်းလင်းနေရပို့ပြီးတော့လေကို့အတွက်လည်းပို့ပြီးဝင်ပေါ့မယ်လို့ထင်တယ်ဟန်ဆောင်နေရတာရလေဟုတ်တယ်ပြမန်းတယ်သိရမလားဟာမလဲဆိုပြီးကိုရီးယားဟန်ဆောင်ပြီးအင်ဂျင်ဝင်မို့သိရပါအရန်ပြမန်းပြီးချက်ထုတ်ကိုစိတ်ဆိုပူအောင်ဖိုးတဲ့ဆိုတော့လည်းပဲဒီပြပါမထင်ပါဘူးသူဟုတ်သူနဲ့ကချစ်ပွဲလေးမှာစုံတော့စုံဘူးတယ်အေးဆေးပဲနော်ဘယ်လိုလဲဆိုတော့အမဟိုတပုန်ရိုက်ဖြစ်တယ်မှန်တော့လေဟိုခေါ်လာမခေါ်တာတွေ့ရတော့တွေ့ပြပါတော့တွေ့ရတော့လေဆိုရှယ်မီဒီယာမှာဘာညာတွေ့ပြတယ်ဆိုတော့ကျေကအပြင်းအနဲ့အထက်အနဲ့တူပါပဲကျေပါကျေးဇူးပါ